จ้าแอฟริกาไหนเงี้ยกีบดาวพาร์ลิเมนต์ด้วยมาเจนยูรีลันในยี่ต้นเงินเงินสอบไปงามีกูรีทูทัสวัตทรัลลาบีมีดานลอดอสาอูโกเชนชาวนีบาร์เรพาร์ลิเมนต์โปรด้วยอสาอูฮองตะคุมาซาเดนลาวจวนเกเรลูยงจีอาบีไกยะกะลงโยยเกตคุโกกูเซตลาวจวนเกบาร์เรอนีนามารอปีเกเรนายไบงามาอต้าหยองคว้ยจ้ามุสั่นเจยหลุช้ามุเยติงเกดาพงดอจีเดสมอนตูตูโกမြုပ်နှံထားတဲ့ဖယားကြောင့်တည်ရှိပါတယ်အစာဦးခေါမိုးကနေအမျိုးသားလွတ်တော်အစာဦးစီကိုမိကူးသွားခဲ့တယ်လို့အခင်းဖြစ်ပွားရာမှာရောက်နေတဲ့မြို့ရဲ့အရေးပေါ်ဌာနပြောခွင့်ရက AFP ကိုပြောပြပါတယ်မိကိုမထိန်းနိုင်သေးတယ်လို့အစာဦးရဲ့နံရံတွေမှာအကြောင်းတွေပေါ်လာတယ်လို့၎င်းကဆက်ပြောပါတယ်မိသူတူတူတယောက်မှထိခိုက်မှုမရှိကြောင်းနဲ့မိလောင်ရတဲ့အကြောင်းရင်းကိုမသိရသေးဘူးလို့ဆိုပါတယ် Currently the fire is in the National Assembly chambers.That is where it is burning right. လောလောဆယ်မီးကတက်တရတက်ကိုလောင်နေတယ်။ကနဦးသတင်းအရတော့ရုံးခန်းထဲကစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးအားကစားရုံဘက်ကိုကူးသွားခဲ့တာလို့အရေးပေါ်ဝန်ဆောင်မှုဌာနကဆိုပါတယ်။ကိပ်တောင်းရှိပါလီမန်အဆောက်အဦတွေဟာ1884ခုနှစ်ကတည်ဆောက်ခဲ့တဲ့ရှေးအကြဆုံးအဆောက်အဦအပါအဝင်အဆောက်အဦ3ခုပါရှိပြီး1920ခုနှစ်နဲ့1980ခုနှစ်တွေမှာအသစ်ထက်တိုးတည်ဆောက်ခဲ့တဲ့အမျိုးသားလွှတ်တော်အဆောက်အဦတွေပါဝင်ပါတယ်။ဧပြီလအတွင်းကလည်းကိပ်တောင်းမှာမီးလောင်မှုဖြစ်ပွားခဲ့ပြီးအာဖရိကတိုက်ကမော်ဂွန်စာပေရီစူးစီးတီရှိရာကိပ်တောင်းတက်သူစာကြည့်ရရဲ့တစိမ့်တစ်ပိုင်းလောင်ကျွမ်းသွားခဲ့ပါတယ်။